1384ခုနှစ်တရင်ကျွတ်လာဆန်း73ရက်2022ခုနှစ်အောက်တိုဘာလ28ရက်နေ့ညတွင်ဘုကောမြတ်ဓမ္မတုဒ္ဒတော်ရသာသနာ့ဤတာ၌တတိယအကျဉ်ဝါတွင်3လတရားကျင့်3ညရာတွင်ဟောကြားအပ်သောအဝိဇ္ဇာနှင့်တဏှာတရားတော်လို့ပရိသတ်သမုပ္ပါမှာဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူတဲ့အဝိဇ္ဇာနဲ့တဏှာကြောင်းဟောကြားလာကြမယ်ရှေးဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိဉ္ဇေယသုံးလောကထွထားသဗ္ဗညုမြတ်စွာဘုရားရှင်ရဲ့အရဟံဂုံသမ္မာသမ္ဗုဒ္ဓဂုံဘဂဝါဂုံတို့အာယုံပြုပြီးတော့အလုံးလည်းဥချီမိုးကနမောတတဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြရအောင်ရဟတော်ရဟတော်လူမင်းနတ်မင်းလူမင်းနတ်မင်းမြမမင်းတို့ဤမြမမင်းတို့ဤဝစင်ကိုရောဝစင်ကိုရောဥဇောထုကိုဥဇောထုကိုခန္တော်မူရိုက်ပါပေထသောခန္တော်မူရိုက်ပါပေထသောရဟတော်1500กิเลสามากิเลสามาเวกวาโรมุตัปปาเวทโตเวกวาโรมุตัปปาเวทโตอรหัตโตอรหัตโตสิกเวยานัยเปสิกเวยานัยเปมะกองมุโกมะกองมุโกปยุตโตมะมุปยุตโตมะมุยอโรมะมุจันสีโรมมุตัปปาเวทโตจันสีโรมมุตัปปาเวทโตอรหัตโตกิเลสามังตปุญญังโกตปุญญังโกอังโนมุอังโนมุนายโนมุตัปปาเวทโตนายโนมุตัปปาเวทโตอรหัตโตตันตระเสกั่นกั่วตุโกเปเพ็ดคุถวินตุฏฐินโนมุตัปปาเวทโตตัมมาตัมพุทธัสสะมะผ่องมะเปญเตยะมันโกเสียมกุเสียมกุเตยัมปูญญันภิเตยัมปูญญันภิโททวินฤทธิ์โททวินฤทธิ์ติเมนောมุตัปปาเวทโตติเมนောมุตัปปาเวทโตตัตตะปะกวะโตตัตตะปะกวะโตเอตริยะเอตริยะธัมมะธัมมะยัตตะยัตตะติริกามะปยัตตะมีปยัตตะมีบ่ง6ลีเนบ่ง6ลีเนปิสุงโนมุโตปิสุงโนมุโตโทมัสสวาพะยะอาโทมัสสวาพะยะอานะโมนะมามีนะโมนะมามีชิโคบาอิရှင်พะยาชิโคบาอิရှင်พะยานะโมนะมามีโกนุ่งนะลุงโกนุ่งนะลุงตมาเปียงเปาะตมาเปียงเปาะมังโกเลี่ยวอยู่มังโกเลี่ยวอยู่กระโดอยู่จูกระโดอยู่จู
လေဆုံးမူကရှေခိုးပါဤရှင်ဖေယဝိသနဲ့တဏှာလို့လူဘဝကိုလွှမ်းမိုးကြီးဆိုးထားတဲ့တရားနှစ်မျိုးပေါ့ တန်တရားတွေမှာတဝဲလေလေနဲ့ဘဝတွေမှာတဝဲလေလေနဲ့ချိန်နေကုန်အောင်သိဉာဏ်နေပိတ်ဖုံးနေအောင်လို့နှိမ့်ဆက်တတ်တဲ့တရားနှစ်ခုတရားဓမ္မမသိအောင်မမြင်အောင်လို့ဖုံးကွယ်ထားတတ်တဲ့တရားနှစ်ခုလို့ဘုန်းကြီးတို့သိရမယ့်တရားနှစ်မျိုး ပရိသတ်သမုပ္ပါဒေသနာမှာလာရှိတဲ့အတိုင်းလေ့လာကြည့်ရအောင်အလုံးစုကြည့်လိုက်တဏှာခိုင်းရာလုခေရာညာဟာမွဲလို့ချိန်ကုန်ပြီတဏှာခိုင်းရာလုခေရာ ညာဟာမွေးလို့ချိန်ကုန်ပြီညာဟာမွေးလို့ချိန်ကုန်ပြီတဏှာခိုင်းရာတဏှာခိုင်းရာလုခေရာညာဟာမွေးလို့ချိန်ကုန်ပြီညာဟာမွေးလို့ချိန်ကုန်ပြီဘုသူခိုင်းတာလို့ခလက်ရှိဘဝမှာဘဝတစ်လျှောက်လုံးပြန်ကြည့်ရင်ဘုရင်တို့ တရားမသိသေးမမြင်သေးတဲ့သူတရားဓမ္မကိုနားမလည်သေးတဲ့သူတွေပြုတ်ခဲ့လုတ်ခဲ့အားထုတ်ခဲ့တာအားလုံးသည်တဏှာခိုင်းလို့လို့တွေ့ရလိမ့်မယ်ပေါ့တဏှာခိုင်းစေသမျှကိုလုတ်ခဲ့တဲ့အတွက်ကြောင့်မို့လို့ဒီချိန်ဒီခါဒီနေရာမှာကိုယ့်ကိုယ်ကိုအမှန်တမ်းပြန်ပြီးတော့သုံးသပ်ကြည့်လို့ရှိရင် ချိန်နေလေကုန်ခဲ့ပြီညာနေလေမွဲခဲ့ပြီလို့တွေ့ရလိမ့်မယ်အတိသက်ရွယ်ဒီချိန်နေမှာပြန်ကြည့်လို့ရှိရင်အရင်တော့ကလို့ညာလည်းပဲမတွက်လက်တော့ဘူးမထက်မြက်တော့ဘူးပေါ့တရားကျင့်တဲ့အချိန်တရားထုတ်တဲ့အချိန်တရားလုတ်ကိုစောင့်ချပြီးတော့လုပ်မယ်ဆိုတဲ့အချိန်ခါကိုပြန်ကြည့်လိုက်တော့ကိုယ်သိညာ တော်တော်လေးကိုမွေးနေပြီကိုယ်သက်တမ်းရပြန်ကြည့်ရင်လည်းပဲအချိန်ကလည်းတော်ကိုကုန်ခဲ့ပြီပေါ့ဘယ်သူခိုင်းတာတနည်းစဉ်နေတိုင်းလုံနေတာလည်းဘယ်သူခိုင်းတသက်လုံးလုတ်ခဲ့တာလည်းပဲဘယ်သူခိုင်းဟောဒီတော့တဏှာသည်ရှင်းရှင်းပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေလို့ပြောမလားညံသူလို့ပြော ညံသူလို့ပြောရမှာပဲ။ကောင်းကျိုးပေးလာဒုက္ခပေးလာ။ဟုတ်။တောကရီဖြစ်တယ်ဒုက္ခရီဖြစ်တယ်။ကိုစင်းရဲတဲ့စိတ်စင်းရဲတဲ့ပင်ပန်းကြီးစွာတွေတွေ့ရကြုံရတယ်ဆိုတဲ့အလုတ်ကိစ္စမှန်သမျှခြင်းနေမှန်သမျှသည်ဘယ်သူခိုင်းလို့တဏှာခိုင်းလို့ တလောင်းနေရင်အာမရသေးဘူးပေါ့ခွေးတို့မှရှိနေတဲ့တရားဆိုတွေကတဏှာအတုအပေါင်းသင်သူ့နဲ့တွဲပဲဖြစ်တဲ့အဝိဇ္ဇာနော်ဝိဇ္ဇာနဲ့တဏှာနှစ်ခုသည်ပရိစ္ဆေသမုပ္ပါဒေသနာတော်မှာကြည့်လိုက်မယ်ဆိုလို့ရှိရင်မူလနှစ်ဖြာလို့တွေ့ရလိမ့်မယ်တန္တရာရဲ့အရင်မြင်နှစ်ခုသည်ပါတော့ ဝိဇ္ဇာနဲ့တဏှာတန္တရာရဲ့ရေတောင့်မြေနှချောင်းပေါ့တန္တရာသစ်ပင်ကြီးစီးပင်းနေတာဒီအမြင့်ကြီးနှစ်ခုရှင်သန်ကြီးထွားနေလို့ပဲတဏှာညံမွဲအောင်လုပ်တဲ့ချိန်ကုန်အောင်လုပ်တယ်ဝိဇ္ဇာဘာလုပ်တလဲဝိဇ္ဇာရဲ့သဘောတဘာဝ ကိုယ်ပေါ်မှာဘလို့လွှမ်းမိုးတယ်လို့ဟောဆိုကြည့်လိုက်မသိအဝိဇ္ဇာ
chelega waisa nyanle maya bi mati awaisa chelega waisa nyanle maya bi mati awaisa chelega waisa nyanle maya bi betul chele waisa di mati nam le chin tisa le ba tya ko mati nam le de awaisa aman tya ri ko phong kwe tat de awaisa ga chele lo khu chain khu kha di tai ao ati nyan waisa ri le maya de bu ko ma nyan alin de le be pwet ma la de bu bo ba lin de ka phoe yin no ku sha ni da thi taya dhamma thi alin yaw no ko ye aman aman kaung ju so ju ri ko khwe chan we ban pi lo te te cha cha twi myin twa aw pyat twa pi me alin yaw de di alin yaw ko waisa nyan lo kho de ba nyan no waisa nyan ye san chin bet ka kae khu shi ni da waisa nyan la awaisa bdu ga ji so waisa ji so da di ni ma ji so da la yin ne ya kae khu bwa ma ji so da la tantara ta shao lo la waisa ga che le ke lo ma ti waisa ga che le ke lo waisa nyan lin ni le ma ya de bu ဝိဇ္ဇာဉာဏ်လေးမရသေးဘူးဆိုတော့ဒီဉာဏ်လေးရအောင်ကြိုးစားမေးအားထုတ်မေးကြည်ကြံမေးလို့တော့တောင်းတင်မောင်းတင်နဲ့ဝိရိယထားမေးလို့ကြည်လိုက်ပြန်တော့ကိုယ်မှကြင့်စရာအားထုတ်စရာအချိန်ကအများကြီးကြံသေးလားနည်းနည်းပဲကြံချိန်တွေပါဖြစ်သွားဘယ်သူကြောက်ကုန်ခဲ့တဏှာကြောက်ချိန်တွေကုန်ခဲ့เนาะကဲတိညာထက်ထက်မြဲ့မြဲ့နဲ့ကြင်ကြံအထုတ်လို့ရှိရင်ဒီတရားမကြဘူးခုနှစ်ရက်တွင်လည်းရနိုင်တယ်ခုနှစ်လအတွင်းလည်းရနိုင်တယ်သိကောအတိညာထက်မြဲ့တဲ့သူတွေအတွက်မနဲ့ကြည့်ရင်ညနေရတယ်ညနေကြည့်ရင်မနဲ့ရပါလေလို့ဘုရားရှင်ကိုရောင်မြတ်ကြီးတေချာပြောပင်ပြောတော်လည်းပဲဘုန်းကြီးတို့ပြိတ္တတွေကြင်တာကြင်နေတယ်နော်ခုချိန်ထိကိုအရေးအယောင်တော့မှမရသေးဘူးရပြီလားကညာနေကောင်းလို့လားညာနေမွဲလို့ဘုသူကြောင့်မွဲဘုသူကြောင့်မွဲတော့တဏှာကြောင့်ညာနေလေမွဲခဲ့ပြီချိန်နေလေကုန်ခဲ့ပြီဒီချိန်ဒီခါတိုင်အောင်အဝိဇ္ဇာနဲ့တဏှာကလွမ်းမိုးကြီးစိုးနေသေးတယ်ခဲ့အခုလည်းပဲသူ့လို့လက်ကလွတ်ပြီလားလို့တကယ်ကြည့်နော်လွတ်ပြီလားဘာနဲ့ပါတဏှာဆိုတာကလိုချင်မှုချစ်ခင်မှုနှစ်သက်မှုအဝိဇ္ဇာကမသိနာမလည်မှုတဲ့မရှိဘူးလားကတိစတရားတွေခုချိန်ဒီကိုမသိသေးဘူးဆိုတာဒီဘယ်သူရှိလို့အဝိဇ္ဇာရှိလို့ရှိနေတဲ့ရနေတဲ့ခြေနေလေးစည်းစိမ်လေးအတိုက်အဝန်းလေးတန်ရုံးစင်လေးတွေမပြတ်သေးဘူးတွေ့နေသေးတယ်ဆိုတာကဘယ်သူရှိလို့ဘသူနဲ့ဘသူတို့ဝိဇ္ဇာနဲ့တဏှာအဝိဇ္ဇာသည်ဘုန်းကြီးတို့ပြိဿသမုပ္ပတ်ဒေသနာတော်မှာကြည့်ရင်ဘယ်ချိန်ဘယ်ကာလဖြစ်တယ်လို့ပြောတော့လွန်လေပြီးသောတိတ်ကာလတွေကဖြစ်ခဲ့တယ်နော်လွန်လေပြီးတဲ့တိတ်ကာလတွေကခုချိန်ထိတိုင်အောင်ကိုဝိဇ္ဇာမရှိဘူးလားကဲအဲ့ဒီအဝိဇ္ဇာတိသစ္စာအနေအဖြစ်ပြောကြစို့ဆိုရင်ဘာသစ္စာသမုဒယသစ္စာကဲခုနကသူ့နဲ့တွဲဖက်ပြီးတော့ဖြစ်လိဖြစ်ထားရှိတဲ့တဏှာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကိုယ်နဲ့အမြဲတမ်းမခွဲမခွာရှိနေတာသည်တဏှာပဲဘသူရှိတော့တဏှာဒုတိယပုရိသောတိကမတ္တနာတန္တရံတန္တရာကျင်လည်နေတဲ့သူတို့တည်တဲ့
တဏှာကိုအဖို့ပြုကသွာလာခြင်းလေနေကြတယ်ကဲကို့မှာအပေါင်းအဖို့တဲ့မြေတန်တငယ်ချင်းလို့မိတ်ဆွေရင်းချလို့တရင်တနှီးပေါင်းခဲ့တာသည်ဘသူနဲ့ပေါင်းတော့ဘသူအဖို့ပါလာတော့တဏှာအဖို့ကပါလာတယ်ကတိတရားကျင့်တဲ့ချိန်ခါတိကိုတဏှာဖွာဘုန်းကြီးတို့ပြိတ္တရေကြံခဲ့လားပါလားဩယောဂီတွေကတယောက်တည်းလာတာမဟုတ်ဘူးပေါ့ဘယ်သူနဲ့လာဩတဏှာနဲ့လာတယ်ဆိုတော့ဒီတဏှာနဲ့တန်ត្រာတစ်ချောင်းလုံးသွာလာကျင်လေခဲ့တဲ့အတွက်ကြောင့်မို့လို့တရားဓမ္မတွေမြင်ခဲ့လားခုလေးပါဖြစ်ပြန်ပြီပါလာပြန်ပြီပါဦးလားကဲသူနဲ့တွဲရမှာလားခွဲရမှာခွဲနိုင်လားခွဲနိုင်သေးဘူးပေါင်းနေသေးတာပဲတနာရစ်တည်ရစ်တည်နဲ့ကိုယ်စီလာလို့ရှိရင်ကွာပြန်ပြီးတော့ကြည်ကြည်နက်နက်ကြီးကိုလက်ခံနေတာပဲတော့မလုပ်ပါနဲ့အောင်မလုပ်ပါနဲ့အောင်လို့ဆွဲနေတာဘယ်သူတော့ကျွတ်သွားလွတ်သွားမှဆိုလို့နည်းနည်းလေးနားလိုက်ပါအောင်ပင်ပန်းနေပြီအနားလေးယူလိုက်ပါအောင်လို့ဆွဲနေတာဘယ်သူတော့ဟုတ်တယ်ကျမကြီးတွေထိခိုက်ကုန်မယ်အဲ့လောက်ကြီးလည်းမလုံနဲ့အောင်ဆိုပြီးတော့တားနေတာဘယ်သူတော့ကဲတဏှာဘုန်းကြီးတို့ပြိတ္တကိုနိဗ္ဗာန်သွားခွင့်ပေးလားမပေးဘူးသူကလည်းပဲခွင့်မပြုကဲအဝိဇ္ဇာကလည်းပဲအသိဉာဏ်နေပွင့်လင်းသွားမှဆိုလို့ဖုံးကွယ်နေအဝိဇ္ဇာကလည်းပဲသမုဒိယသစ္စာတဏှာကလည်းပဲပါသစ္စာကဲနှစ်ခုလုံးပေါင်းကြည့်လိုက်ပြန်တော့အဝိဇ္ဇာနဲ့တဏှာသည်တန်ត្រာရဲ့ရေတောင်းမြစ်တန်ត្រာကျင်လည်စေတဲ့အကြောင်းနှစ်ချက်လို့သာပြောရတယ်တစ်ချက်သေးနဲ့တူရာကိုပေါင်းထည့်လိုက်မယ်ဆိုလို့ရှိရင်အဝိဇ္ဇာသည်လည်းပဲသမုဒိယသစ္စာတဏှာသည်လည်းသမုဒိယသစ္စာမပါသွားဘူးလားကဲသမုဒိယသစ္စာဆိုတော့ချမ်းသာဖြစ်ကြောင်းလားဆင်းရဲဖြစ်ကြောင်းဒီသူတို့နဲ့ပေါင်းနေလို့ရှိရင်ဘုန်းကြီးတို့ယောဂီတွေချမ်းသာရမှာလားဆင်းရဲရမှာကောင်းကျိုးရမှာလားဒုက္ခရမှာဒုက္ခရမှာเนาะတတိထားတိတ်တုံးကအဝိဇ္ဇာလက်ရှိပိစုတ်ပံမှာကြတော့တဏှာပိစုတ်ပံမှာဘယ်သူကကောင်းဆောင်အတိတ်ကဘယ်သူကကောင်းဆောင်ကဲအဝိဇ္ဇာကောင်းဆောင်ခဲ့တာဘေထိဝိဇ္ဇာပို့တယ်လေဝိဇ္ဇာရဲ့နေပေဘေထိရောက်တယ်လို့ကြည့်ဝိဇ္ဇာပစ္စယသင်္ခါရဝိဇ္ဇာကြောင့်ပါဖြစ်တော့သင်္ခါရပစ္စယဝိညာဏသင်္ခါရကြောင့်ပါဖြစ်ပြန်ဝိညာဉ်ဖြစ်တယ်ဝိညာဏပစ္စယနာမရူပံပါဖြစ်လာတော့နာယုတ်ဖြစ်တယ်နာမရူပပစ္စယသလယတနာမျက်စိနာနှကောင်းလျာကိုစိတ်ကြီးဖြစ်လာတယ်သလယနာပစ္စယဖတ်တော့ဖတ်တာပစ္စယကဲအဝိဇ္ဇာရဲ့အစွမ်းတတ္တိသည်ဘယ်အထိရောက်လဲလို့ကြည့်ဝေဒနာထိသွားပေါ့ဘယ်အထိတော့နော်ဝိဇ္ဇာဆိုတဲ့သမုဒယသစ္စာအကြောင်းခံခဲ့တဲ့အတွက်ကြောင့်မို့လို့ဝိညာဉ်နံယုတ်တလယတနာဖတ်တာဝေဒနာဆိုတဲ့ဒုက္ခသစ္စာဆင်းရဲခြင်းလို့ခေါ်တဲ့အကျိုးတရားတွေဘုန်းကြီးတို့မရဘူးလားအဲဆင်းရဲခြင်းလို့ခေါ်တဲ့အကျိုးတရားတွေလက်ရှိဘဝပြစ္ဆုတ်ပံမှာရနေတဲ့အကြောင်းကိုပြန်ကြည့်လိုက်တော့ဘယ်သူလဲဝိဇ္ဇာဘယ်သူတော့ကတိစာသိခဲ့လို့လားမသိခဲ့လို့ခုခန္ဓာတွေပြန်ရနေတဲ့ယုံနဲ့တရားတွေရရှိနေတဲ့ဒုက္ခတွေရနေတဲ့ဆိုတဲ့ဘဝတိစာသိခဲ့လားမသိလားဘယ်သူချေလေခဲ့လေလို့ကိုယ်ဘဝတစ်လျှောက်လုံးတန်ត្រာတစ်လျှောက်လုံးကိုပြန်ကြည့်ဘုသူချေလေကဲဝိဇ္ဇာချေလေတယ်ဆိုတော့မတိတမြกว่าခံရဖို့ရည်ပဲပေါ့မတိတဲ့တွေ့ကြမလို့မတိလေလေဒုက္ခရောက်လေလေပေါ့ကဲလောက်ခဲ့တာတွေလည်းပဲမတိလို့လောက်ခဲ့တာပြောခဲ့တာတွေလည်းပဲမတိလို့ပြောခဲ့တာကြံစီခဲ့တာတွေလည်းပဲမတိလို့ကြံစီခဲ့တာဆိုပြီးတော့တရားခံပြန်ရှာလိုက်တဲ့အခါမှာတွေ့ပြီကိုယ်ဒုက္ခရောက်တဲ့အကြောင်းတရားခံကအဝိဇ္ဇာဘာတို့ကြောင့်
ဲအဲ့ဒါဘောကြီးတို့ပြိဿရေအတိတ်ကလွန်လည်ပြီးတဲ့အတိတ်ကအကြောင်းနဲ့ယခုလက်ရှိရောက်နေတဲ့ပစ္စုပန်အကျိုးကောင်းပြီလက်ရှိပစ္စုပန်မှာကြတော့တဏ္ဏကကောင်းဆောင်နေလို့မပြောဘူးလားကဲဒီဘဝမှာဘောကြီးတို့ကိုယ်သိမိသလောက်ပေါ့မှတ်မိသလောက်ပြန်ကြည့်ငငယ်တည်းကနေခုချိန်ထိကိုကြိုးစားခဲ့တယ်အားထုတ်ခဲ့တယ်လောက်ကင်ခဲ့တယ်ဆိုတာတွေအားလုံးသည်ဘုသူကောင်းဆောင်လူကျင်မှုတွေတက်မဲ့မှုတွေချစ်ခင်မှုတွေနှစ်သက်မှုတွေမပါဘူးလားတွေ့တာမှုတွေဆွဲလန်းမှုတွေမရှိဘူးလားကဲသိတာကြီးတော့လူမသိတဲ့အချိန်ကစားပြီးတော့ဒီနေ့တိုင်အောင်ဘုန်းကြီးတို့ဘုသူကောင်းဆောင်တင်ခဲ့လရှိပစ္စုပန်ဘဝမှာတဏှာကကောင်းဆောင်နေတဏှာရဲ့နေပယ်ကိုကြည်လိုက်ပြန်တော့တဏှာပစ္စယဥပါဒါနံတဏှာဖြစ်ရင်ဘာဖြစ်မဲဥပါဒါနပစ္စယဘဝတဲ့ကမ္မဘဝဆိုတဲ့ကံဤဖြစ်လာလိမ့်မယ်ကမ္မဘဝပစ္စယဇာတိဇရာမရဏဒုက္ခပရိဒေဝဒုက္ခသောမနတဥပယတာသံဝန္တိကဲကိုစည်ရခြင်းစိတ်စည်ရခြင်းကိုကြွေးခြင်းပူဆွေးခြင်းမလားဟုတ်လားကဲအဲ့ဒါကဘုန်းကြီးတော်ပရိသတ်ရဲ့ဘု து လက်ချက်လို့ပြောတဏှာလက်ချက်လို့ပြောပေါ့တဏှာကပိစုပန်မှာသူ့ကောင်းဆောင်တင်ခဲ့မိတဲ့အတွက်ကြောင့်မို့လို့ပိစုပန်အကြောင်းတဏှာကကောင်းဆောင်လို့အနာဂတ်အကျိုးမှာရလာမှသည်ဇာတိသရမရဏဩနာသေရီရပြန်မေဘာရမေကဲအခုလုံးနေတာသည်ဒီဘုန်းကြီးတို့ဒီလိုဆိုလို့ရှိရင်နော်ဒီဒေသနာနဲ့ကိုက်ညှိကြည့်လိုက်လို့ရှိရင်ကိုတဏှာကောင်းဆောင်တင်ပြီးတော့လုံးနေသမျှသည်ဩနာသေဖြစ်ကြောင်းလားဩနာသေလွတ်ကြောင်းကဲဩနာသေဖြစ်ကြောင်းဆိုတော့ဥချင်းနာချင်းသိချင်းနေမရဘူးလားတဏ္ဍာကောင်းဆောင်ပြီးတော့တဏ္ဍာကခိုင်းသမျှတည်ပြန်ကြည့်လိုက်လို့ရှိရင်ခန္ဓာရကြောင်းလားခန္ဓာမရကြောင်းကဲဒုက္ခရကြောင်းလားဒုက္ခလွတ်ကြောင်းတဘဝလုံးလုတ်ခဲ့တာတော့ကဲခုချိန်ထိကိုဘုန်းကြီးတို့လုတ်ခဲ့တဲ့အလုတ်တရားမသိမမြင်မချင်းကိုလုံးနေတဲ့အလုတ်တွေသည်ခန္ဓာရကြောင်းဒုက္ခဖြစ်ကြောင်းဩနာသည်ဖြစ်ကြောင်းလေလို့မရှင်းဘူးလားနော်ဘုသူကောင်းဆောင်ဒီလက်ရှိခြေနေကိုရောက်လာအောင်ပို့လိုက်တာဘုသူကောင်းဆောင်အဝိဇ္ဇာခုဆက်လုံနေတာကဘုသူကောင်းဆောင်လက်ဆင့်ကမ်းလိုက်တယ်နော်ဟိုတိတ်တုံးကအဝိဇ္ဇာကောင်းဆောင်လက်ရှိမှာကကဲသရွန်းတစ်ခုရှိတယ်ဆိုုံနဲ့ကိုသရွန်းနှစ်ခုနဲ့တင်ဘုန်းကြီးတို့ပြိသက်လုံလောက်နေကိုယ်မှာဒုက္ခဖြစ်ဖို့တခြားတရားတွေတခြားသဘောတရားတွေကိုခဏဖယ်တာအတိတ်ကအဝိဇ္ဇာကဒီလက်ရှိအခြေအနေရလာအောင်ဖန်တီးပေးတယ်တဏှာကဒီလက်ရှိဘဝမှာတခါဥဆောင်ကြိုးကင်ပြီးတော့ဒုက္ခဒွင်းကိုလမ်းညွှန်းပြီးတော့ပို့ပေးတယ်ဒါတော့ဘာရပြန်တော့အနာဂတ်မှာဘာရဇာတိဇရာမရဏဘာရရဒုက္ခတွေပဲရတယ်။ဘာရတော့ခုလက်ရှိရနေတဲ့ဒုက္ခတွေကဘသူပေးတဲ့ဒုက္ခဝိဇ္ဇာပေးတဲ့ဒုက္ခနောင်ရမယ့်ဒုက္ခတွေကဘသူကြောင့်ရတဏှာကြောင့်ရမယ့်ဒုက္ခဒီနှမျိုးပဲတော့အခုလက်ရှိမှာဘုန်းကြီးတို့ပြိဿကြီးခန္ဓာ၅ပါးယုံနံတရားလို့ပြောလိုက်တော့သတ္တယတနာဆိုတာလေးနဲ့ပဲကြည့်ပေါ့မျက်စိနာနှာခေါင်းလျာကိုယ်စိတ်ဘယ်နှမျိုးလက်ရှိဘဝမှာပစ္စုပန်မှာရနေတဲ့ကိုယ်ကစိတ်ပိုင်း6မျိုးသည်သလယတနာကဲသလယတနာသည်သလယနာပစ္စယဖတ်သောဖတ်တာပစ္စယဝေဒနာဝေဒနာပစ္စယတဏ္ဏတဏ္ဏပစ္စယဥပါဒနာဥပါဒနာပစ္စယဘဝဘဝထီကိုသွားတယ်เนาะဒီမျက်လုံးတစ်ချက်ဖွင့်လိုက်လို့ရှိရင်ဘုန်းကြီးတို့ဘယ်ထီခྱི་ရောက်သွားလဲဆိုတာလေကြည့်ကိုမျက်စိတစ်ချက်ဖွင့်လိုက်လို့ရှိရင်သလယတနာစကြည့်လိုက်ပေါ့သလယတနာ
မျက်စိမပါဘူးလားအဲမျက်စိဖွင့်လိုက်ပြီဆိုလို့ရှိရင်ဒီမျက်စိဖွင့်လိုက်တာနဲ့မျက်စိမှာပြင်ပကအစင်းမျိုးစုံရူပါယုံနဲ့ထိတွေ့မှုတွေရောက်လာပြီတာလနာပစ္စယဖတ်တော်ထိတွေ့မှုဆိုတာဖတ်တာကေဖတ်တာပစ္စယဘာလာတော့ထိတွေ့မှုရှိရင်ခံစားမှုတွေမပေါ်ဘူးလားဟာဒါလေးမြင်လိုက်ရတာကောင်းတယ်ဒီမြင်ခွင့်မြင်ရတာစိတ်ချမ်းသာတယ်ဒီမြင်ခွင့်မြင်ရတာစိတ်မချမ်းသာဘူးဆိုတာဒီဘာလို့ပြောနေတာတော့ဝေဒနာပါတယ်တော့ကဲမြင်ရတာစိတ်ချမ်းသာဖို့ကောင်းလိုက်တာမြင်ရတာစိတ်ညစ်ဖို့ကောင်းလိုက်တာဆိုပြီးတော့မျက်လုံးဖွင့်လိုက်တဲ့အတွက်ကြောင့်မို့လို့ဝေဒနာတွေမလာဘူးလားအစိတ်ချမ်းသာဖို့ကောင်းလိုက်တာစိတ်ညစ်ဖို့ကောင်းလိုက်တာဆိုတာဝေဒနာလာပြီဆိုတာနဲ့တပြိုင်နက်ဝေဒနာပစ္စယပါလာတော့ကဲစိတ်ချမ်းသာဖို့ကောင်းတယ်ဆိုလို့ရှိရင်ဒီမြင်ကွင်းကိုဘုရားတော်ပရိသတ်ကနှက်သက်တဲ့သဘောကြတယ်เนาะနှက်သက်သဘောကြနေပြီစိတ်ညစ်ဖို့ကောင်းလိုက်တာဆိုလို့ရှိရင်ငါဓာမျိုးကြီးမကြည့်ကျင်ဘူးဒီကနေလွတ်အောင်သွားမယ်ဆိုတဲ့လွတ်ကျင်တယ်ဆိုတဲ့စိတ်ဆန္ဒတွေတခါမလာပြန်ဘူးလားအဲ့ဒါလေးပဲပါတော့တဏှာပဲဒီဒုက္ခတွေမကြိုက်ဘူးမလိုချင်ဘူးမနှစ်သက်ဘူးမြင်တွေ့တဲ့အခါမှာဝေဒနာပစ္စယတဏှာတဏှာပစ္စယဘာသွားတော့ဥပါဒံဥပါဒနာပစ္စယဘဝကံမဘဝမျက်စိဖွင့်ရင်ဘယ်ထိရောက်တော့ကံထိကိုရောက်တယ်ဘယ်ထိရောက်တော့ဆိုမျက်လုံးဖွင့်ကနာစွင့်ကဖတ်တကံတိဖြစ်လေသည်မျက်လုံးဖွင့်ကနာစွင့်ကဖတ်တကံတိဖြစ်လေသည်မျက်လုံးဖွင့်ကနာစွင့်ကဖတ်တကံတိဖြစ်လေသည်မျက်စိဖွင့်လိုက်ရင်လည်းပဲကြည်နေတဲ့အကြည့်တစ်ချက်ဒီပဲတိသွားတော့ကံထိကိုရောက်တယ်နော်ဖတ်တာဝေဒနာတဏဥပါဒံကံဖတ်တာကဘယ်အုပ်စုထဲပါနေသလဲသလယနာ sorry မျက်စိကဘယ်ထဲပါတော့သလယနာနာဆိုတာလည်းပဲဘယ်ထဲပါတော့လက်ရှိပိစုတ်ပံပါတရားအကျိုးတရားဘသူပေးလိုက်တဲ့အကျိုးတော့ဝိဇာပေးလိုက်တဲ့အကျိုးမျက်စိတွေနားတွေနှာခေါင်းတွေလျှာတွေကိုယ်တွေစိတ်တွေပြည့်ပြည့်စုံစုံနဲ့ဘုန်းကြီးတို့လူတယောက်ဆိုပြီးတော့ဖြစ်လာပြီတိရိစ္ဆာန်တစ်ကောင်ဆိုပြီးတော့ဖြစ်လာပြီပေါ့နတ်ဗြမာရေလို့ဖြစ်လာပြီကဲအဲ့ဒီမှာပါလာတဲ့ဒီမျက်စိတို့နားတို့အသုံးချတယ်ကမျက်စိပါလာတဲ့အတွက်ကြောင့်မို့လို့ကြည့်မယ်ပေါ့နားပါတဲ့အတွက်ကြောင့်မို့လို့နားထောင်မယ်ပေါ့မျက်လုံးဖွင့်မယ်နားစွန့်မယ်မျက်လုံးဖွင့်နားစွန့်လိုက်တာနဲ့တပြိုင်နက်မျက်လုံးဖွင့်လိုက်တဲ့အဖွင့်တစ်ချက်သည်ကံထိကိုသွားတယ်ဘယ်ထိအဲ့ဒါကြတော့ဘုန်းကြီးတို့ပရိသတ်ရေဟိုဘက်နဲ့ဆက်ကူးသွားပြီနော်ပိစုတ်ပံအကြောင်းထိကိုမသွားဘူးလားကဲလက်ရှိပိစုတ်ပံအကျိုးကနေပြီးတော့ဘယ်ပြန်ကူတော့ပိစုတ်ပံအကျောင်းကိုကူတယ်အကျောင်းရှိရင်ဘုန်းကြီးတို့ပရိစ္ဆသမုပ္ပတ်ဒေသနာရအကျောင်းရှိရင်ဘာပေါ်မလဲအကျိုးပေါ်အောင်ပါပဲအကျိုးရလာမှကမ္မဘဝပစ္စယဇာတိမလားဟုတ်လားမျက်စိတစ်ချက်ဖွင့်လိုက်ရင်ဇာတိတစ်ချက်လို့ပြောလို့ရတယ်နားတစ်ချက်ဆွင့်လိုက်တယ်ဆိုလို့ရှိရင်ကြားလိုက်တဲ့အတန်လေးပေါ်မှာตาရတယ်နှစ်သက်တယ်တက်မတ်တယ်တဏှာဘက်ကိုကူးလိုက်တာနဲ့တပြိုင်နက်ဇာတိတစ်ချက်မလာဘူးလားเนาะအတန်တစ်ချက်ကြားရင်ဒီအတန်ကိုသဘောကျတယ်သဘောမကျဘူးဆိုတာနဲ့တပြိုင်နက်ပါလာမလို့ဖတ်တာဝေဒနာတဏှာဥပါဒံကံလို့သွားလိုက်ပြီဆိုတာနဲ့ကို့မှာဘဝတစ်ချက်ကိုဖန်တီးလိုက်တာနဲ့တူတူပဲအကြည့်တစ်ချက်ဒီလည်းပဲဘဝတစ်ခုကိုဖြစ်စေတယ်။စကားတစ်ခွန်းကြောင့်လည်းပဲဘဝတစ်ခုကိုဖန်တီးတယ်လို့ပြောလို့မရဘူးလား။ကဲပရိစ္ဆေသမုပ္ပတ်ဒေသနာနဲ့ဆိုလို့ရှိရင်သိရှင်းတယ်။ကိုယ့်ဘဝတွေကိုဖန်ဆင်းနေတာ
ကိုယ့်ရဲ့ဘဝတွေဖြစ်လာဖို့တန်တရားတွေရှေ့တစ်ထက်ရှေ့ဖို့ဘယ်သူတွေကလုံနေတာလဲလို့ပြန်ကြည့်ရင်ဒီကိုယ်မှရှိနေတဲ့မျက်စိနားနှာခေါင်းလျှာကိုယ်စိတ်ဒါတွေကပဲလုံနေတာပဲเนาะတန်တရားရှိအောင်ပြောကြဆိုဆိုလို့ရှိရင်ကိုယ်ကိုယ်တိုင်ကပြုလုပ်တယ်ဘယ်သူလုပ်တော့မျက်လုံးဖွင့်ရင်လည်းပဲကံထိသွားတယ်နားဆွင့်ရင်လည်းကံထိသွားတယ်နှာခေါင်းကအနံလေးတစ်ခုကိုရှူရှိုက်လိုက်တဲ့အချိန်ခါမှာလည်းဘယ်ထိသွားလဲအဲအစားအသောက်စားတလုံးစားလိုက်ရင်လည်းဘယ်ထိသွားလဲခန္ဓာကိုယ်နဲ့အတွေ့အထိတစ်ခုကလည်းပဲဘယ်ထိသွားလဲစိတ်ကနေပြီးတော့ကြံစည်မှုတစ်ခုမနောအာယုံကြံစည်မှုတစ်ခုကလည်းပဲဘယ်ထိသွားလဲကံထိသွားတယ်ဆိုတာအလကားမဟုတ်ဘူးနော်ပစ္စုပန်အကြောင်းကံကြောင့်ဘုန်းကြီးတို့အနာဂတ်မှာဘာလာမလို့ဇာတိဇရာမရဏအကျိုးတွေမလာဘူးလားအဲဇာတိဇရာမရဏဆိုတာအလုံးသိတဲ့ဇာတိဆိုတာပဋိသန္ဓေနေခြင်းဇရာဆိုတာအိုခြင်းမရဏဆိုတာကဲအိုနာတိတရားတွေကိုဘသူကပြီးနေတာလေဘသူကြောင့်အိုနာတိဖြစ်နေတာလေဆိုရှင်းရှင်းလေးပဲကိုကြောင့်ဖြစ်နေတာလို့ဒီဒေသနာကပြလိုက်မယ်နော်ဆိုမနောပေါ့မှဉာဏ်စီကဖတ်တကံထိဖြစ်လေသည်မနောပေါ့မှဉာဏ်စီကဖတ်တကံထိဖြစ်လေသည်မနောပေါ့မှဉာဏ်စီကဖတ်တကံထိဖြစ်လေသည်စိတ်ကနေပြီးတော့ဉာဏ်စီစဉ်းစားနေကြတဲ့ဉာဏ်စီစဉ်းစားစိတ်ကူးနေကြတဲ့အတွေးတွေကလည်းဘယ်ထိသွားတော့ကံထိကိုသွားလိမ့်မယ်ကာယကံဝစီကံမနောကံဆိုတာဒီဟောဒီမျက်စိနာနာကောင်တရားကိုစိတ်ကိုပဲအခြေမခံဘူးလားဒါကိုပဲအခြေခံတာပဲเนาะအဲမြင်တာလေးကြားတာလေးဒါလေးကိုအကြောင်းပြုပြီးတော့ပဲဘုန်းကြီးတို့ကာယကံဝစီကံနေလှူရှားကြကြံစီတွေ့တော့နေကြတယ်မနောဘောကဝင်လာတဲ့ကံမနောကံကြောင့်လေပေတိသွားတော့ဟောကံထိရောက်တယ်ဆိုလို့ရှိရင်ကမ္မဘဝပစ္စယဇာတိဇာတိပစ္စယသရမရဏသောကပရိဒေဝဇာတိမဆက်လာဘူးလားအေးအိုနာတိအိုနာတိဆိုတာဘုန်းကြီးတို့လူတိုင်းလူတိုင်းကမလို့ခြင်းပါဘူးမကြိုက်ပါဘူးဩဝါဒနာရတရားရာကြီးမနှစ်သက်ပါဘူးလို့မပြောဘူးလားပြောပင်ပြောတော့လည်းပဲအဲ့ဒီအိုနာတိတွေကိုဘယ်သူရှာနေတယ်လို့ပြောမယ်ကိုကိုယ်တိုင်ရှာနေတာပဲဟုတ်ပြီလားအေးဘာလို့ရှာနေတာလေလို့နောက်ကျောင်းပြန်ကြည့်လိုက်ဘာဖြစ်လို့ရှာနေတာလဲခန္ဓာရှိနေလို့တဏ္ဍယတနာဆိုတာကြီးရှိရင်ခန္ဓာကဖတ်သဝေဒနာတဏ္ဍာဥပါဒံကံထိမရဘူးလားတဏ္ဍယနာကဟောဘာကြောင့်ဖြစ်တော့ဘာကြောင့်တဏ္ဍယနာဖြစ်လာတော့ဘယ်သူကြောင့်အဝိဇ္ဇာကြောင့်ဘာကြောင့်တော့သစ္စာလေးပါးသိလို့လားမသိလို့ကသစ္စာလေးပါးကိုမသိတဲ့သူတွေသာလျင်ခုနကပြောခဲ့တဲ့ဇာတိဇရာမရဏရာကြောင်းလောက်တွေကိုလောက်တာနော်သစ္စာလေးပါးသိမြင်သွားကြတဲ့အရိယာသူတော်စင်တွေကြတော့အိုနာတိတရားတွေရှားသေးလားအိုနာတိတွေဖြစ်ဖို့လောက်ကလောက်သေးလားဒါတော့ခန္ဓာရှိတာမရှိတာထက်ကိုဘာအရေးကြီးလို့အဝိဇ္ဇာရှိမရှိကပိုအဓိကကြာသွားတယ်။ဥနာတိတရားတွေဖြစ်နေတာခန္ဓာကြောက်လို့ဘုန်းကြီးပြောလိုက်တယ်။ဒါပေမဲ့တော့မပြည့်စုံသေးဘူး။အဝိဇ္ဇာရှိသူကြောက်ဖြစ်တာ။အဝိဇ္ဇာမရှိဘူးဆိုလို့ရှိရင်ခန္ဓာရှိပင်ရှိတော်လည်းပဲ။အိုခြင်း၊နာခြင်း၊သိခြင်းတရားတွေရှားသေးလား။အဲ့တော့ဘယ်ပြန်သွားတော့အဝိဇ္ဇာသစ္စာ၄ပါးတရားကိုမသိလို့ဘာမသိတော့တရားဓမ္မတွေကိုမသိခဲ့လို့သစ္စာလေးပါးတရားတွေကိုမသိမမြင်လို့ဒီခန္ဓာကြီးကိုအကြောင်းပြုကနေစဉ်နေတိုင်းမှာမြင်တယ်ကြားတယ်နမ်းရှူတယ်စားတောက်တယ်ထိတွေ့တယ်
ကျန်းစည်းတဲ့ဆိုတဲ့ချိန်ခါတိုင်းချိန်ခါတိုင်းမှာအိုနာသေးတွေကိုရှာနေကြတယ်။ဘာလို့ရှာ။သစ္စာ၄ပါးတည်သူကရှာသေးလား။ကဲအဝိဇ္ဇာကြောက်လို့ပြောရင်လည်းမမှန်ဘူးလား။ကဲအဝိဇ္ဇာကြောက်လို့ပြောရင်လည်းမှန်တယ်လို့ပဲ။ဘုန်းကြီးတို့ခန္ဓာရှိပင်ရှိတော်လည်းပဲမျက်စိနာနှာခေါင်းလျားကိုယ်စိတ်တွေရှိပင်ရှိတော်လည်းပဲတဏှာမဖြစ်အောင်နေနိုင်တဲ့သူသည်တဏှာမဖြစ်အောင်နေမယ်ဆိုရင်အိုနာသီရိဖြစ်မလာနိုင်ဘူးเนาะဒီတစ်ပိုင်းမှာကြည့်ဟိုအတိတ်ကအဝိဇ္ဇာတော့ဘုန်းကြီးတို့ပြုပြင်ပြောင်းလဲလို့မရတော့ခန္ဓာတော့ရနေပါပဲအခုလက်ရှိခန္ဓာကြီးကိုဘုန်းကြီးတို့ညှင်းပယ်လို့ရလားကဲပြုပြင်ဖန်တီးလို့ရလားဖြောက်ဖြက်ပြစ်လို့ရောရလားကဲဒါကိုယ်အပိုင်းမဟုတ်တော့ကိုယ်အဝိဇ္ဇာကိုမိုက်လို့ကိုခံခဲ့ရပြီဆိုတော့ထားခဲ့တော့ဗောနော်ရှေ့ဆက်ပြီးတော့ဘာရေးကြည့်တော့တဏှာမဖြစ်ရင်ကာကွယ်နိုင်တယ်။ဥနာသေးတရားတွေကိုတဏှာဖြစ်သူမှဖြစ်တယ်လို့ပြောရင်မရဘူးလား။တဏှာဖြစ်ရင်ဘာဖြစ်တော့ဥပါဒံဖြစ်ရင်ကံဖြစ်ရင်ဇာတိဇရမရဏတဏှာမဖြစ်ဘူးဆိုတာနဲ့တပြိုင်နက်တဏှာမဖြစ်အောင်ကျင့်နိုင်တာနဲ့တပြိုင်နက်ဥပါဒံကံဆိုတာလာလားဥပါဒံကံဆိုတာမလာလို့ရှိရင်ဇာတိဇရာမရဏဆိုတာကိုလာသေးလားဘာအရေးကြီးပြန်တော့လက်ရှိဘဝမှာတဏှာမဖြစ်ဖို့ကအရေးကြီးပြန်နေဘာအရေးကြီးမြင်လိုက်တဲ့အချိန်ကမှတဏှာဖြစ်ရင်ဝနာသေးဖြစ်မယ်နားထောင်လိုက်တဲ့အချိန်ကမှတဏှာဖြစ်ရင်ဘာဖြစ်မယ်ဝနာသေးဖြစ်မယ်နမ်းရှူတဲ့အချိန်ကမှတဏှာဖြစ်ရင်အိုနာသေးဖြစ်လိမ့်မယ်စားတော့ချိန်မှတဏှာဖြစ်ရင်အိုနာသေးသည်ရပြန်အောင်မယ်ထိတွေ့တဲ့အချိန်မှတဏှာတွေဝင်လာရင်ဇာတိဇရာမရဏအိုနာသေးသည်ရပြန်အောင်မယ်ကြံစည်စဉ်းစားနေတဲ့အချိန်ခါမှတဏှာပါလာရင်အိုနာသေးသည်ရပြန်အောင်မယ်ခန္ဓာရှိတိုင်းမဟုတ်ပြန်ဘူးနော်ခန္ဓာရှိတော်ရှိတဲ့တဏှာကိုပေထားတဲ့သူတွေမှာဥချင်းနာချင်းသေးချင်းဆိုတာလာသေးလားလက်ရှိမှာဘုန်းကြီးတို့မှာခွင့်ရေးလေးတစ်ခုပြန်ရနေတယ်ပေါ့နော်အဝိဇ္ဇာကြောင့်ခန္ဓာဖြစ်လာတယ်ဒီခန္ဓာကြောင့်ဩနာတိတရားတွေထပ်ပြီးတော့ဖြစ်လာစရာအကြောင်းတွေရှိတယ်အဲ့ဒီအကြောင်းတွေဘာလဲလို့မြတ်စွာဘုရားညွှန်ပြတယ်ထပ်မှန်ပြီးတော့ဩနာတိဖြစ်လာနိုင်စရာအကြောင်းတွေတဏှာကဲဒီတဏှာကိုဘုန်းကြီးတို့ကထိန်းချုပ်ကန့်သတ်နိုင်တယ်ပယ်ဖြောင့်နိုင်တယ်ပယ်ဖြတ်နိုင်တယ်မရှိအောင်ကျင့်ကြံနိုင်တယ်ဆိုလို့ရှိရင်နောက်ထပ်တစ်ဖန်အိုခြင်းနာခြင်းသိခြင်းတွေလာအောင်မလားကဲဒါတိကပဲအခုတရားကျင့်နေတာဒီပါပေဖို့ကဲဘာပေဖို့လဲဆိုတော့တဏှာပေဖို့ဘာမလို့ခြင်းလို့ကျင့်တာအိုနာသေးကိုမလိုခြင်းလို့ကျင့်တာဟုတ်ပြီလားကဲဒီထဲမှာဘုန်းကြီးတို့ဩနာသေးလိုခြင်းတဲ့သူပါလားဩနာသေးမလိုခြင်းလို့ရှိရင်ဘု து ပဲရတဏပယ်ဖို့အတွက်ဘာလို့อ่ะကျင့်ရမှာဗောတရားမကျင့်မနဲ့တော့ဖြစ်ဘုန်းကြီးတို့ရှိနေတဲ့တဏကြီးပယ်လို့ရမှာကဲဒီတဏအတွက်နဲ့ပဲဘာဖြစ်ခဲ့တော့ညာနေလဲမွဲခဲ့ပြီချိန်နေလဲကုန်ခဲ့ပြီတန္တရာလဲပဲရှိခဲ့ပြီအဲ့တော့ခုရှိနေတဲ့ချိန်ကုန်းငါတို့ဒီချိန်ကုန်းမခံတော့ဘူးညံနေလေမဖြုံတီးတော့ဘူးတန္တရာကိုလေးပဲမရှိစေခြင်းတော့ဘူးငါတို့ဒီကြိုးစားကကျင့်ကြမယ်တဏှပယ်အောင်တဏှပယ်နိုင်အောင်လို့ကျင့်မယ်တဏှပယ်နိုင်ရင်ဇာတိဇရာမရဏလာအောင်မလားမလာဘူးဒီလိုမှမဟုတ်လို့ရှိရင်ဘုန်းကြီးတို့မတတ်ပါဘူးမခိုးပါဘူးကောင်းတာတွေလုပ်နေပါတယ်ဆိုပေမဲ့လို့ဘုန်းကြီးတို့တတိထားတော့အပေသွားစရာအကြောင်းကားတော့ဖြစ်ရှိနေတတ်တယ်မတတ်မခိုးတော့လည်းပဲတဏှာရှိရင်အပေမရောက်နိုင်ဘူးလားဇာတိဆိုတဲ့နေရာမှာဇာတိသည်လူဘဝလူဇာတိလည်းဖြစ်နိုင်တယ်နတ်ဘဝနတ်ဇာတိလည်းဖြစ်နိုင်တယ်ဗြဟ္မာဘဝဇမဇာတိလည်းပဲဖြစ်နိုင်သလိုအပေဘဝအပေဇာတိလည်းပဲမဖြစ်နိုင်ဘူးလားတိရိစ္ဆာန်ဘဝတိရိစ္ဆာန်ဇာတိလည်း
ဖြစ်နိုင်တာပဲအဲ့ဒီဇာတိဆိုတဲ့နေရာမှာเนาะသွားနိုင်တဲ့လမ်းတွေအများကြီးဖြစ်သွားတယ်လူဘဝကနေအဲလူလည်းပြန်ဖြစ်နိုင်တယ်နတ်လည်းဖြစ်နိုင်တယ်တိရစ္ဆာန်လည်းဖြစ်နိုင်တယ်ပိတ်တာလည်းဖြစ်နိုင်တယ်ငရဲလည်းကြနိုင်တာပဲအဲ့တော့ဇာတိကိုရောက်ရင်သွားနိုင်တဲ့လမ်းတွေအများကြီးဖြစ်နေတော့ကိုယ်ဇာတိမရောက်အောင်ဆိုလို့ရှိရင်ဘု து ပေရတဏပေရမယ်တဏကိုပေရမယ်တဏဥပဒကံเนาะဒီလက်ရှိပိစုတ်ပံမှာအကြောင်းသည်ပိစုတ်ပံဘဝမှာအကြောင်းတရားသည်သုံးချက်ရှိတဏဥပဒကံသစ္စာအားဖြင့်ပြောပြန်တော့ဗာသစ္စာသမုဒယသစ္စာလက်ရှိပိစုတ်ပံမှာဖြစ်နေတဲ့သမုဒယသစ္စာသည်နောင်ဒုက္ခသစ္စာကိုဖြစ်စေတဲ့အကြောင်းကဲနောင်မှာဒုက္ခဖြစ်တာအလကားဖြစ်လာတာလားလက်ရှိသမှုတရားကြောင့်ဖြစ်တာလက်ရှိသမှုတရားသည်ဘယ်နှမျိုးလို့ပြောတဏှာဥပါဒံကံပိစုတ်ပံမှာဘုန်းကြီးတို့သတိထားစီရသည်ဒီသုံးလုံးမရှိတယ်เนาะတဏှာဥပါဒံကံတဏှာဆိုတာကလိုချင်တာဥပါဒံဆွဲလန်းတာကံကတဲ့မတတ်ပါဘူးမခိုးပါဘူးမတတ်ဘူးမခိုးမသက်မခိုးတော့လည်းပဲမြင်လိုက်တဲ့အချိန်ခါမှာတဏှာဖြစ်ရင်လေအပေမသွားနိုင်ဘူးလားကြားလိုက်တဲ့အချိန်ခါမှာဘုန်းကြီးတို့ပြိဿကြီးတဏှာဖြစ်ရင်လည်းပဲပယ်မသွားနိုင်ဘူးလားအဲ့ဒါသတိထားတော့တခါတည်းကြောက်လို့ရှိရင်ကွာဟာတို့တော်တော်ကောင်းနေတာပဲတို့ဘာမဟုတ်တာလုပ်လို့လေတို့အကျဉ်းစားကြီးတာလည်းကောင်းတယ်ကောင်းအောင်ကောင်းဝင်နဲ့တသက်လုံးနေတယ်တမအစီဝါကြကြလောက်ကင်စားတော့တယ်တို့ဘာလို့အပေကြရမှာလဲလို့မထင်နဲ့တဏှာရှိနေရင်အပေမရောက်နိုင်ဘူးလားဆိုမသက်မခိုးပါပယ်သွားရာများစွာကံကြွေးอยู่လေသည်မသက်ခိုးပါပယ်သွားရာများစွာကံကြွေးอยู่လေသည်မသက်ခိုးပါပေသွာရာညာစွာကံကြွေးอยู่လေသည်မသက်ဘူးမခိုးဘူးอยู่သာဖြောင်းမတ်ပါれဆိုတဲ့သူတော်မှာကံကြွေးတွေရှိနေနိုင်နေမရှိဘူးလားကဲကောင်းပါလေဘောမသက်တဲ့သူမခိုးတဲ့သူအချင်းဆိုင်တာကောင်းတဲ့သူอยู่သာဖြောင်းမတ်တဲ့သူတော်မှာကံကြွေးတွေရှိတယ်ဆိုတော့တန်နေခိုးနေတိုက်ခိုက်လူရက်နေတဲ့ဒုစရိုက်မှုတွေကျူးလွန်နေတဲ့သူတွေမကောင်းတဲ့သူတွေဆိုလို့ရှိရအပေသွားဖို့ကံနေရှိမလားမရှိဘူးလားသူကပုံမစိုးဘူးလားဘာကြွေးတော့တော့ဘယ်ကသွားတဲ့ကံကြွေးတော့တဏှာကသွားတဲ့ကံကြွေးဘယ်ကသွားကဲတဏှာရှိနေကြောက်เสียကောင်းတယ်တဏှာဖြစ်ရင်ဥပါဒံဆွဲလမ်းမှုဖြစ်ပြီးဥပါဒံဖြစ်ရင်ကံဖြစ်ပြီးဟုတ်လားတဏှာခိုင်းနေတာဘုန်းကြီးတို့ကာယကံဖြစ်အောင်လည်းပဲဘယ်သူခိုင်းဝစီကံဖြစ်အောင်လည်းဘယ်သူခိုင်းမနောကံဖြစ်အောင်လည်းဘယ်သူကခိုင်းတော့ကိုလုံးသမ ्या တွေကိုသေးသေးချာချာပြန်စဉ်းစားကြည့်တော့ကာယကံနေဝစီကံနေမနောကံနေပြုနေတာတဏှာကင်းရဲ့လားကဲတဏှာမကင်းမဲနဲ့ဆိုလို့ရှိရင်မသက်ဘူးမခိုးဘူးလို့ပြောပင်မဲ့လို့တဏှာမကင်းတဲ့ကံနေရှိနေရဲ့ပဲကြနိုင်လားမကြနိုင်ဘူး။တော့ဇာတိဖြစ်ရင်ပဲသွားမလို့အပေဇာတိဆိုရင်အပေသွားမှာ။လူဇာတိဆိုရင်လူဖြစ်မှာပဲ။နတ်ဇာတိဆိုရင်နတ်ဖြစ်မှာပဲ။ဒါလို့တော့မတမကိုတော်လည်းပဲကို့မှာမြောင်များစွာသောကံကြွေးတွေရှိနေတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်အကုသို့ကြွေးတွေ။ဘာကြွေးတွေ။ကဲဒီဘုရားတစ်ချောင်းလုံးမှာအကုသို့ကင်းကင်းနဲ့မွေးလာခဲ့ရနေပြီးတော့ကုချင်းကြီးအကုသို့တချင်းတစ်ခါမှကိုမဖြစ်ဘဲနဲ့နေခဲ့ပါလေဆိုတဲ့သူရှိလားနော်ကာယကံအကုသို့ဝစီကံအကုသို့မနောကံအကုသို့မကောင်းမှုတွေအနည်းနဲ့အများတော့ဖြစ်မရှိဘူးလားမသက်မခိုးတဲ့သူမှလည်းပဲဘုန်းကြီးတို့တဏှာရှိရင်ကုသို့လားအကုသို့လားကဲသက်ခိုးနေတဲ့သူဆိုလို့ရှိရင်တော့ပြောစရာမလိုတော့ဘူးပေါ့တင်းတင်းရှာရှာတိတိသားသားကိုသူ့မှာပါရှိတော့အကုသို့ကံ
အကျွေးတွေရှိတယ်။နော်လူတိုင်းလူတိုင်းတတ္တဝတိုင်းတတ္တဝတိုင်းမှာအကုသိုလ်ကံကြီးတွေကင်းလာ။အဲ့ဒီအကုသိုလ်ကံကြီးတွေကိုဘုန်းကြီးတို့ပရိသတ်ရေဘာနဲ့ဆက်မလဲဆိုလို့ရှိရင်ဉာဏ်နဲ့ဆက်။ဘာနဲ့ဆက်။တဏှာကိုနိုင်တာသည်ပညာ။တဏှာဘယ်လိုနိုင်လဲ။အကုသိုလ်ကြွေးတွေကိုဘာနဲ့ချေရ။ဉာဏ်ပညာနဲ့ခြေရမယ်ဆိုအကုကျွေးဟာညာနဲ့သာကြည်အောင်ဆက်နိုင်သည်အကုသို့ကျွေးဟာညာနဲ့သာကြည်အောင်ဆက်နိုင်သည်အကုသို့ကျွေးဟာညာနဲ့သာကြည်အောင်ဆက်နိုင်သည်မတိလို့ဖြစ်စေတိတိနဲ့ဖြစ်စေပြုခဲ့လုပ်ခဲ့တဲ့အကုသိုလ်ကံကြွေးတွေဘာနဲ့ပြီးခြင်းမဲကဲကိုတရားကျင့်လို့အဋ္ဌဉာဏ်လေးရှာနေကြတာသည်ဘုန်းကြီးတို့ပြိတ္တရအကျွေးဆပ်ဖို့ပါဘာလို့อ่ะအကျွေးမกินရင်ပဲသွားမယ်ကဲဒီကျွေးတွေမကြည်ပဲနဲ့ဆိုလို့ရှိရင်တော့ပဲသွားမှာပဲနော်ဉာဏ်ဤပေါ်လာရင်ဒီဉာဏ်ကကံကြွေးတွေကိုပြေးချလိုက်မယ်ကံကြွေးတွေကိုခြေဖြက်ပြေးလိုက်မယ်တလို့မဟုတ်လားကံကိုနိုင်တာသည်ဘသူကနိုင်ကဲဘလောက်ပဲကံတွေများခဲ့များခဲ့အကုသိုလ်ဒုစရိုက်တွေများခဲ့များခဲ့နောက်ဆုံးဘသူကနိုင်သွားညာနိုင်သွားသည်ဟိုမှာလက်ညှိုးတွေဖြတ်တဲ့အရှင်မြတ်ဘသူတော့အင်္ဂုလိမာလာအရှင်မြတ်လူတွေတက်ပြီးတော့တက်ပြတ်ညင်းစေဒုက္ခတွေပြီးတော့လူတွေကစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်အောင်မလုပ်ဘူးလားကဲကုသိုလ်တွေလားအကုသိုလ်တွေလားအဲ့ဒီအကုသိုလ်တွေဘုန်းကြီးတို့သူအရတ္တမဲ့အရတ္တဘုရားမရဘူးယဟန္တာသာမဖြစ်ဘူးဆိုလို့ရှိရင်ဒီတိုင်းနေရာမှာလာပြန်ဆက်ကဲနောင်ဆက်မှာပဲနော်နောက်ဆက်မဲ့အကျွေးတွေကိုကုသဒီဘဝမှာကြည်သွားအောင်လို့တစ်ချက်တည်းနဲ့ကြည်သွားအောင်လို့ဗာနဲ့ဆက်လိုက်အဲ့ဒါသဘောပေါက်ပေါ့တချို့ဟာတပြည့်တော်တို့အကုသိုလ်တွေအများကြီးရှိတယ်ဖေဟာဒီအကုသိုလ်တွေမသိလို့လုပ်ခင်မိတာအခုကြောက်နေရပါတယ်ဒီအကုသိုလ်ကျွေးတွေဘလို့များပြီးချေရပါမလဲနောက်အကုသိုလ်တွေကြည်သွားအောင်လို့ဗာနဲ့ဆက်ပါမလဲဆိုလို့ရှိရင်ဘုန်းကြီးတို့ယောဂီတွေကသိပြီဗာနဲ့ဆက်ပါအခုကျင့်ကြံအားထုတ်နေတဲ့အခါမှာပေါ်လာတဲ့အသိဉာဏ်ရလာမယ်အသိဉာဏ်ဖြစ်လာမယ်အရတ္တမရတ္တဘူဉာဏ်ပညာရတ္တမရတ္တဘူဒီမပြောနိုင်အောင်ပေါ့ပုထုဇဉ်ကနေပြီးတော့ပထမတစ်ဆင့်တက်သောတာပန်ဖြစ်လာရင်ပဲသောတာပတ္တိမဉဏ်ဖူဉာဏ်မက်ကလည်းပဲဉာဏ်ပဲဖူကလည်းဉာဏ်ပဲအဲ့ဒီဉာဏ်ဤသည်ဗာကျွေးတွေဆက်ပြီးမယ်ကံကြွေးတွေကိုဆက်ပေးလိုက်မယ်ခဲ့ဒီဘဝမှာရှိတဲ့ကံကြွေးတွေကိုလည်းညာခြေပေးမှာအနမတကသန္တရာကပါလာကြတဲ့ကံကြွေးတွေကိုလည်းဘယ်သူကခြေပေးမယ်ခြေရမှာပေါ့နော်ဟိုတုန်းကဘုန်းကြီးတို့ဘုကုသမသိတဲ့အရင်တုန်းကလှုပ်ခဲ့တဲ့ကောင်းမှုမကောင်းမှုတွေမရှိနိုင်ဘူးလားကောင်းတာတွေလည်းရှိခဲ့မှာပဲမကောင်းတာတွေလည်းရှိခဲ့မှာကောင်းတာတွေကထားလိုက်ပေါ့မကောင်းတဲ့အကုသိုလ်ကံကြွေးတွေကိုခုအားထုတ်လို့ပေါ်လာတဲ့အသိဉာဏ်ကျင့်ကြံပွားများလို့ဖြစ်လာမဲ့အသိဉာဏ်ကပြီးချေလိုက်မယ်ညာအဲ့လိုတန်ဖိုးကြည့်တာနော်ခုကျင့်ကြံအားထုတ်နေတာဘုန်းကြီးတို့လကားမဟုတ်ဘူးအသိဉာဏ်တွေရအောင်ရှားနေတာတုံတန်ရုံမဟုတ်ဘူးအမတန်မှကြောက်เสียကောင်းတဲ့ကံကြွေးကြီးတွေကိုတော့မှချေပေးနိုင်တဲ့အသိဉာဏ်အာမကောဟုတ်လားအာကောဟမှာသိအာကောစင်ရကောင်းကိုဒုက္ခဖြစ်မှတွေကိုအကုန်လုံးတစ်ချက်သေးနဲ့ပျောက်သွားအောင်ဒီဘဝမှာအဘိုးကြီးတို့အပြတ်ရှင်းနိုင်ရင်တဘဝလေးနဲ့ပြတ်မယ်ပေါ့ရတ္တမေရတ္တဘူညာနာဖြစ်အောင်သာကြင့်ကြံအားထုတ်နိုင်နေဆိုလို့ရှိရင်လောက်ခဲ့ပြီးတဲ့အာကုသိုလ်တွေလည်းပဲကြောက်နေစရာလိုသေးလားဘုရားချေပေးမှာညာချေပေးမှာတော့တိတ်အစွမ်းထက်တာသည်ညာပဲညာနဲ့ပဲကြည်အောင်ဆက်နိုင်တယ်ဒါကြောင့်ကံလုံးနဲ့ညာလုံးမှာဘုန်းကြီးတို့တကယ်အကုသင်တာသည်ဘာလို့တော့ကဲအမြဲတမ်းလုံးနေတာဘာလို့
ကုသိုလ်လုပ်ပါလေကုသိုလ်လုပ်ပါလေလို့ဘုန်းကြီးတို့ကြွေးကြော်နေကြတာဒီကံလုံးလာညာလုံးများလားပဲလုံးများတော့ကံလုံးပဲများတယ်နော်ကံကံချင်းပြန်ချီတယ်ဆိုတာသိမဖြစ်နိုင်စဉ်းစားကြည့်ကိုယ်မှာကုသိုလ်ကံနဲ့အကုသိုလ်ကံနဲ့တကယ်တွဲကြည့်ရင်ဘယ်သူကများညာလုံးတစ်ချက်ဖွင့်နေနားတစ်ချက်ဆွင့်နေဆိုရင်ကံတစ်ခုဖြစ်တယ်လို့ဘုန်းကြီးပြောခဲ့တယ်နော် ကဲတနေ့တနေ့ဘုန်းကြီးတို့မျက်လုံးနဲ့ကြည်တာဒီနားနဲ့နားထောင်တာဒီနှာခေါင်းနဲ့နမ်းရှူတာဒီရှားနဲ့အရသာခံတာဒီကိုယ်နဲ့ထိတွေ့တာဒီစိတ်နဲ့တွေးကြံတာဒီဒါတွေနဲ့ကြည်လိုက်လို့ရှိရင်တဏှာနာပစ္စယဖတ်သောဖတ်တာပစ္စယဝေဒနာပစ္စယတဏှာပစ္စယဥပါဒနာပစ္စယဘဝဆိုတဲ့ကံမဘဝတွေဒီနည်းနည်းရှိလားများများရှိလား ကဲများများရှိပါတယ်ဆိုတော့တခြားမတွက်နဲ့ပေါ့တဏှာရင်လောက်ပဲပြန်ကြည့်လိုက်ဒီတဏှာရင်ဆိုတဲ့အချိန်တွင်းမှာကိုယ်မှာဘာများနေသလဲလို့တကယ်တွက်ကြည့်တရက်ဆိုတဲ့အချိန်ကာလတွင်းမှာဘာများသလဲလို့တကယ်တွေးကြည့်နော်ကဲတစ်နှစ်တာဆိုတဲ့ဒီအချိန်ကာလတစ်ခုတွင်းမှာဘာများနေသလဲလို့ပြန်တွက်ကြည့်ရင်ကုသိုလ်ကံနဲ့အကုသိုလ်ကံဘယ်သူကများတော်တော်လေးကြာတော့မှ လင်္ကာနှစ်လောက်ရှိမှတို့အလူကြီးတန်းကြီးလောက်တာပဲဟာတို့စွန်ကတ်တာပဲဆိုတာလေးပဲဘုန်းကြီးတို့ပြိတ္တာကြီးတွက်ကြည့်လို့ရှိရင်အကျဉ်းအဖြစ်ရှင်းနိုင်ရင်ကိုနည်းလာများလားအကုသိုလ်ကိုစဉ်းစားနေတာတွေးတောနေတာပြုနေတာလုပ်နေတာတွေကနည်းလာများလားကံကံချင်းချီလို့ကြည်ပါမကြည်နိုင်ဘူးနော်ဘယ်သူကမှာအညာကမှကြည်အောင်ဆတ်နိုင် အကျွေးဘလောက်တင်းနေတင်းနေဘုန်းကြီးတို့ညာဆက်ပြီးညာနဲ့ကျွေးဆက်လိုက်ရင်တစ်ချက်သေးကိုကြည်သွားတယ်နော်ကုသိုလ်တွေကိုပြန်စင်ကြည့်လိုက်လို့ရှိရင်ကုသိုလ်ကောင်းမှုဆိုတာဒါနာသီလသမထဝိပဿနာဘယ်နှမျိုးလဲဘာဝနာဆိုတာသမထနဲ့ဝိပဿနာအဲ့ဒီကုသိုလ်တွေတဲကိုကုသိုလ်တွေထဲမှာကံကုသိုလ်နဲ့ ဉာဏ်ကုသိုလ်လို့ခွဲကြည့်လိုက်ဌာနသီလသမထသည်ကံကုသိုလ်ဝိပဿနာသည်ဉာဏ်ကုသိုလ်ရှင်းနေနော်ကံကုသိုလ်ကအကုသိုလ်ကံတွေကိုကြည်အောင်ဆက်ဖို့လွယ်လားဖြစ်ပါဘူးခင်ဗျာဒါနသီလသမထလောက်နေဆိုလို့ရှိရင်ဘုန်းကြီးတို့တော့အတိုးရော့သွားတာပဲရှိမယ်နည်းနည်းလေး ဆက်နိုင်တာပဲရှိမယ်အပြည့်ရှင်းကြည်ပြတ်သွားတဲ့အထိကြည်ပြတ်သွားတဲ့အထိစည်ရင်ပိတ်တဲ့အထိတော့တတ်နိုင်လားတတ်နိုင်ပါဘူးစည်ရင်ပိတ်တဲ့အထိဘာကြွေးမှကိုမကြံတဲ့အထိကဘယ်သူကတတ်နိုင်တော့နော်ကံနဲ့ညာကံကုသိုလ်နဲ့ညာကုသိုလ်ခွဲကြည့်ကိုအများအပြည့်အားကိုးနေကြတာကဘုန်းကြီးတို့ပြိတ္တာကြီးဘာကုသိုလ်အားကိုးဟဲ့တို့မှာကုသိုလ်တွေရှိတယ်လို့ပြောနေကြတာစီဘာကုသိုလ်များ ကံကုသိုလ်များတယ်ညာကုသိုလ်ကသိမ့်မရှိသေးဘူးလို့ပဲပြောရမယ်တကယ်အာကုသိုလ်နဲ့ညာ၄မျိုးပဲနော်မညာဖူညာကပ္ပလေးပါဖူလေးပါပေါ့တောတပတိမညာတကတကမိမညာအနာဂမိမညာရတမညာသူနဲ့တွဲဖက်ပြီးတော့ပေါ်လာမဲ့ဖူညာ၄ပါမညာဖူညာသည်တကယ့်အကျွေးတွေကိုကြည်အောင်ဆက်ပေးမယ် ညာနဲ့အဲ့ဒီညာတွေကိုတိတိကျကျသေးသေးချာချာဖြစ်ပေါ်စေတာကဝိပဿနာဆိုတဲ့ညာကုသိုလ်ဘာကုသိုလ်တော့ညာကုသိုလ်ဆိုဒါနသီလသမထကာမမလွတ်ကြလေပြီဒါနသီလသမထ ကမ္မမလွတ်ကြလေပြီဒါနသီလသမထကမ္မမလွတ်ကြလေပြီပဲနေတဲ့မှာပဲရှိသေးတယ်ကံနေတဲ့မှာပဲရှိသေးတယ်ညာနေပဲရောက်လာဖို့ဆိုရင်ဘာကုသိုလ်လုံးမဲဝိပဿနာကုသိုလ်သာလျှင် လိုပါလိမ့်မယ်အခုကိုလုံးနေတဲ့တရားကိုကြင့်ကြံအထုတ်နေတဲ့တရားသည်ဘလောက်တန်ဖိုးကြီးတဲ့
ဘလောက်အရေးကြီးတယ်ဆိုတာကိုဘုန်းကြီးတို့ယောဂီတွေကတိတိကျကျသေးသေးချာချာကိုသိထားမှအာမောက်လို့ရှင်ကျင့်တော့ကျင့်နေတာပဲကျင့်မရတဲ့ကျင့်ပါလေဆိုပြီးတော့ခပ်ပေါ်ပေါ်လေးဖြစ်နေလို့ရှင်ခန္ဓာကတကယ်ကိုအာကိုသိတဲ့မညံဖုန်ညာဆိုတာပေါ်လာပါမလားပေါ်လာဘူးသေးသေးချာချာလောက်ရမယ်နော်ဘလောက်အစွမ်းထက်တော့ကိုယ်မှရှိတဲ့မြတ်အာကုသိုလ်တွေကိုလည်းချိဖြက်ပြီးဒုက္ခပိမေအကုသိုလ်ကံတွေနဲ့တစမကြံခြေဖြက်ပေးတယ်ခံစရာရှိတာတွေအားလုံးလည်းကြည်တယ်ကဲမဟုတ်လို့ရှိရင်အကုသိုလ်ကံတစ်ခုလုံးဒီအကုသိုလ်ကံကိုကွာပြန်ခံရအောင်မေးပြန်ဆက်ရအောင်မေးအာဒီအကုသိုလ်ကံရောက်ကိုမှဆင်းရဲဒုက္ခတွေရောက်အောင်မေးဆိုလို့ရှိရင်ဘုန်းကြီးတို့ပရိသတ်ကြီးတုံနဲ့ကုံမှာမလားကံကြွေးတွေကုံသွားအောင်နဲ့ပြေးချနိုင်တာသည်ဘယ်လိုလဲညာမှာဟုတ်ပြီလားအဲ့တော့ကံဒီမကုံမချင်းနိဗ္ဗာန်ကိုမရသေးဘူးလို့သာပြောရမှာဘယ်ချိန်ကျမှနိဗ္ဗာန်ရကံကုံမှနိဗ္ဗာန်ရကံမဲ့ခယောနိဗ္ဗာန်ံနိဗ္ဗာန်ဆိုတာဒီကံဒီကုံမှရောက်တယ်တဲ့ဒီလိုမဟုတ်လားခင်ဗျားတို့ပရိသတ်မှာကံဒီကုံပြီလားအဟောင်းကံနေလည်းပဲမကုံသေးဘူးအသစ်ကံနေလည်းထပ်ပြီးတော့ဖြစ်နေသေးတယ်ကဲခုချိန်လည်းဖြစ်နေတာပဲနှစ်ပြင်ကလည်းဖြောင်းမှာပဲတပတ်ခါလည်းဖြောင်းမှာပဲမတိမချင်းလည်းပဲဗာတိဖြစ်ကံနေဖြစ်မယ်အဲ့ဒီကံနေဘယ်ချိန်ကျမှကုံသွားတော့ညံပေါ်မှာကုံနေဘယ်တော့ကုံတာနော်ကဲနေရှိသမျှတဏဥပါဒံကံပစ္စုပန်ဘဝမှာဖြစ်နေတာတဏှာဥပါဒံကံမျက်စိရလည်းပဲတဏှာဖြစ်နားကလည်းတဏှာဖြစ်နှာခေါင်းကလည်းတဏှာဖြစ်ရှားကလည်းတဏှာဖြစ်ကိုယ်ကလည်းတဏှာဖြစ်စိတ်ကလည်းတဏှာဖြစ်ဆိုရင်တဏှာရဲ့အကျိုးဆက်ပါလားမလားဥပါဒံကံမလားဘူးလားကဲဒီကံนี่ရှိနေတယ်ဆိုလို့ရှိရင်သူ့နဲ့နောက်ဆက်တွဲတခါလေဆက်လာမှာပေါ့ဇာတိဇရာမရဏအိုခြင်းနာခြင်းတည်ခြင်းနေမလားဘူးလားโอนาทีริทักขะทักขะลาနေမယ်ဆိုရင်โอจีนนาจีนသိချင်းနေမကုံသေးဘူးဆိုရင်တန်တရာရှင်နေပါအောင်မယ်တန်တရာဘာဖြစ်မယ်ကဲနေခဲ့တာကိုပြန်ကြည့်ပေါ့ကိုလှုပ်ခဲ့တာတွေသည်ကိုနေခဲ့တာတွေသည်ဘသူနဲ့နေခဲ့တယ်လို့ပြောတော့အဝိဇ္ဇာနဲ့တဏ္ဏဘာနဲ့နေခဲ့တဏ္ဏလည်းပဲဘုန်းကြီးတို့ပြိဿရေကံကောအောင်လှုပ်ပြီးလားကံတွေပွားအောင်လှုပ်လားအဲတဏှာကိုအရင်ခံပြီးတော့ပြုတ်တဲ့ကံမှန်သမျှတဏှာနဲ့ပေးလူမယ်တဏှာနဲ့သီလစောင့်မယ်เนาะတဏှာနဲ့သမထတွေပွားမယ်တဏှာပါနေသေးတယ်ဆိုလို့ရှိရင်တော့ဒီကံလေးသည်တန်တရာလေမဲ့ကံတွေပါဘာဖြစ်မဲ့ကံကဲကုသိုလ်ကုသိုလ်ဆိုပေမဲ့လို့ဘုန်းကြီးတို့ကုသိုလ်ဆိုတာဒီတန်တရာလေတဲ့ကုသိုလ်နဲ့တန်တရာရက်တဲ့ကုသိုလ်လို့ပြောလို့မရဘူးလားကတချို့ကုသိုလ်ပြုတိုင်းဘုန်းကြီးတို့အာကုလို့မဟုတ်သေးဘူးနော်တန်တရာလေတဲ့ကုသိုလ်တွေသာထပ်ပြုနေလို့ရှိရင်တန်တရာရပ်ပါမလားနိဗ္ဗာန်ရောက်ပါမလားဟိုလုတော့လုံနေတာပဲတဏှာပါတဲ့ကုသိုလ်သည်နိဗ္ဗာန်ကိုမရောက်သေးဘူးတဏှာကင်းအောင်ကြင့်ကြံပွားများအာထုတ်နိုင်မှတဏှာမဖြစ်အောင်နေထိုင်ကျင့်သုံးနိုင်မှမှနိဗ္ဗာန်ရမယ်တဏှာခိုင်တာတွေကိုလှုပ်ခဲ့တယ်တဏှာနဲ့သာနေခဲ့တယ်တဏှာကိုသာပေါင်းခဲ့တယ်တန်တရာတစ်ချက်လုံးမှာတဏှာဖို့နဲ့မခွဲမခွာနေလာခဲ့တယ်သူနဲ့တွေ့သမျှသူနဲ့ဖက်သမျှသည်တန်တရာလေချောင်းနေနိဗ္ဗာန်နဲ့ဝေးမလားနီးမလားဝေးမှာပေါ့ကဲအဝိဇ္ဇာတဲ့ကိုနေခဲ့တာကိုကြည့်လိုက်ပြန်တော့အဝိဇ္ဇာပါလာတယ်မသိနာမလဲတဲ့အဝိဇ္ဇာဟာနိဗ္ဗာန်ရောက်ကြောင်းဆိုတာလေးပဲဘာမှမသိတန်တရာဝုတ်ကကျွတ်လွတ်အောင်ဘလို့ကြင့်ကြအားထုတ်ရမယ်ဆိုတာကိုလည်းမသိနားမလဲဒီဖြစ်ပေါ်နေတဲ့ကံတွေကိုဘလို့ကြင်အောင်ကြင့်ရမယ်ဆိုတာကိုလည်းမသိနားမလဲတဲ့အဝိဇ္ဇာနဲ့သာပေါင်းနေမယ်ဆိုရင်လည်းပဲနိဗ္ဗာန်နဲ့ဝေးနေအောင်မယ်အဓိကဘုန်းကြီးတို့လက်တွဲဖြုတ်ပြရမှာသည်ဘသူနဲ့ဘသူလုံးအဲ့အဓိကအဝိဇ္ဇာနဲ့တဏှာပဲညာနေလဲအမွဲမခံနေတော့အချိန်နေလဲ
အကုန်မခံနဲ့တော့တစ္ဆာ၄ပါးကိုမတည်ဘဲနဲ့အမိုက်မှောင်ထဲမှာလဲမနေနဲ့တော့ညာလင်းနေပွင့်နေအောင်เนาะတဏှာတွေကုန်ကင်းသွားအောင်ကျင့်ကြံပွားများအားထုတ်လို့မဲ့ညာဘုံညာနေပေါ်လာရင်ဒီမဲ့ညာဘုံညာနေကိုယ့်အတွက်ကိုအလွန်တရာအားကိုးရပါလိမ့်မယ်မဲ့ညာဘုံညာပေါ်လို့သောတာပန်ဖြစ်ပြီဆိုရင်ကိုဘုန်းကြီးတို့အပေမကြဘူးလို့အမကံကျေရှိနေပြီဆိုတော့ပေကြမှာကြောက်စရာလိုသေးလားဟာတို့သိရင်တိစ္ဆန်ဒီမြတ်ဖြစ်အောင်မလားခွေးဒီနွားဒီကျွေးဒီနွားဒီမြတ်ဖြစ်အောင်မလားလို့ပူစရာရှိလားရှိပါဘူးငရဲကြအောင်မလားလို့လည်းပဲတွေးတောပြီးတော့လန့်စရာရှိလားအဲ့လိုမရှိအောင်ဘု து အာကိုကညံကိုအာကိုနော်ခုအထုတ်နေတဲ့ဝိပဿနာညံအဲ့ဒီဝိပဿနာဉာဏ်ဒီမဉဏ်ဖူဉဏ်အဆင့်ကိုသာရောက်ရင်ဘုရင်တို့ဘာမှကိုပူစရာမလိုတော့เนาะအခြေခံတော့ရောက်နေပြီမဉဏ်ဖူဉဏ်တွေကဝိပဿနာဉာဏ်အခြေမခံဘဲနဲ့မရဘူးဝိပဿနာမပါဘဲနဲ့မဲ့ဖူစရာလာပါမလားကဲဒါလည်းသိတာပဲမဲ့ဖူလာဖို့အတွက်ဘာကျင့်ရမလဲဝိပဿနာကျင့်ရမယ်ဆိုတာလည်းသိနေပြီကျင့်လဲကျင့်ကြံအားထုတ်နေပြီဆိုတော့ကိုယ့်ရဲ့မျက်စိနာနှာခေါင်လျှာကိုယ်စိတ်တွေကိုစောင့်စည်းထိန်းသိမ်းပြီးတော့တဏှာမဖြစ်အောင်ကျင့်နိုင်မှဖြစ်မယ်အသိဉာဏ်တွေပေါ်အောင်အာထုတ်ကြိုးစားမှဖြစ်မယ်လို့ကကျင့်ကြံပွားများအာထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရောက်နိုင်ပါစေလို့ဆုတောင်းပြီးတော့တရားဏီကုံချုပ်ကြဆို